မင်္ဂလာပါဗျာနော်မျိုးတွေဒါလေးကကျွန်တော်ပြတာနောက်ကျသွားမှာဆိုလို့ဗျာနော်၃ရက်တည်းမှာထပ်ဖို့ရှိတယ်ဟာလေးဖြစ်တဲ့ကြောင့်မလို့တချို့အခွေတွေပတိတွေ break တွေဒုံးပိုင်တွေနဲ့ဝမ်းချင်းတွေနဲ့ကတ်ထိုးတဲ့မျိုးတွေဘလူမျိုးဘလူပဲထုထုပါဗျာနော်အဲ့တော့ကိုချိတ်တဲ့အခွေတွေ break တွေထဲမှာဒီကွက်ကလေးတွေပါလာရင်ထိုးလို့ရအောင်ဆိုပြီးတော့ရွေချက်ကလေးနဲ့ကျွန်တော်ပြပေးမယ်အဲ့တော့ကျွန်တော်နှက်ခတ်ထွက်ပြီးတိုင်းမှာလေးလုံးခွေတစ်ခွေထွက်ပါတယ်ဗျာနော်ဒါကျွန်တော်ကိုယ်ပိုင် original မူပါဗျာနော်ကိုယ်ပိုင်ထုတ်ထားတာပါတော်တော်များများကိုကျွန်တော်ကိုယ်ပိုင်မူတွေနဲ့ပဲသွားနေတာပါဗျာနော်အဲ့တော့အမျိုးတို့ကြိုက်နေတတ်မယ်ဆိုရင်ထိုးပါဗျာနော်ကျွန်တော်ကြံ3ရက်မှာတေချာပေါက်ထွက်လာမယ်လို့ကျွန်တော်ကယူဆပါတယ်ဗျာနော်အများစုကလည်း3ရက်အတွင်းထွက်ပေးနေတယ်ကျွန်တော်2025ရဲ့ကလန်ဒါဖြစ်စဉ်လေးကိုလည်းအနည်းဆုံးစစ်ပြပေးမယ်ဗျာနော်စစ်ပြီးသားပဲဗျာနော်ပြပေးမယ်နှက်ခတ်ထွက်ပါတယ်ဗျာနော်နှက်ခတ်ထွက်လို့ရှိရင်ကျွန်တော်နှက်ခတ်ရဲ့ထွက်တဲ့ break က10 break ဗျာနော်10 break ဆိုတော့ကျွန်တော်ဘာလုပ်ကြမလဲဆိုတော့တစ်ချက်ကြည့်ပေးပါ10 break ဗျာနော်10ရဲ့ time power 5ပါ10ရဲ့ time နှက်ခတ်4ပါ4ရဲ့ power 9ပါဟုတ်နော်အဲ့ရှငါ4ခုဆိုတော့ခွေရတယ်3ရက်တည်းဆင်းပေးရမယ်အဲ့တော့ကျွန်တော်တစ်ချက်ကြည့်လိုက်ပါ35နှက်ခတ်ထွက်ပြီးလိုက်ပါဒီမှာ35ဆိုတော့နှက်ခတ်ထွက်ပြီးလိုက်ပါတိ35ထွက်တယ်ဟုတ်ပြီနော်ရှငါ4ခုဆိုတော့ခွေက10ဘူးဆိုဆင်းပေးသွားတာ5ဘူးဆိုဆင်းပေးဟုတ်ပြီနော်35ထွက်တဲ့နှက်ခတ်ကိုပဲကြည့်မယ်အဲ့တော့နော်ဒီမှာ35သူ့ရဲ့ break က10ပါအဲ့တော့35ဆိုတော့ရှငါ4ခုဆိုတော့ခွေရပါတယ်အဲ့တော့ဘာထွက်လဲ59ထွက်တယ်ဟုတ်ပြီနော်အဲ့တော့အလဲပုံမူလဲရှိတယ်ကျွန်တော် live မှာလည်းပြခဲ့တယ်အဲ့တော့ကျွန်တော်တို့မျိုးတွေမူစုံချက်တွေအားကောင်းတယ်ဆိုတော့ကျွန်တော်လက်ကားပြတာမဟုတ်ပါဘူးကျွန်တော်တို့ကလန်နာကိုကောင်းတဖွဲတယ်နော်အုံကြီးအိတ်နေတာအများနဲ့အချိန်တိုင်းလိုမှာကြည်နေတဲ့အတွက်ကျွန်တော်ကိုကိုလေးပြပြောချင်မဟုတ်ပါဘူးဗျာနော်ဒီမှာ35ထွက်ပါတယ်ရှင်ကား၄ခုဆိုတဲ့ခွေကထွက်ပေးပါတယ်ဟုတ်ပြီနော်ဒီမှာ35ထွက်ပါတယ်ရှင်ကား၄ခုဆိုတဲ့ခွေကထွက်ပေးပါတယ်ဘာကြောင့်လဲ35ဆိုတာ10 break ပါအဲ့ဒါ10 break ဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ယူရနီးက10 break ကိုယူလိုက်ပါတယ်ဗျာနော်တနက်ခတ်ထွက်လို့ရှိရင်သူ့ရဲ့ break ကို10နော်ဘယ် break ပဲထွက်ပါဗျာနော်ဒီမှာဆိုရင်1 8ထွက်ရင်9 break ပဲနော်9ရဲ့ time power 3ညပါ9ရဲ့ time နှက်ခတ်1ပါ1 power မြန်မာ power 6ပါ9 3ည16ဆိုတဲ့ခွေထွက်လာကျွန်တော်ကြည့်မယ်ဟုတ်နော်ဒီမှာ1 8ထွက်ပါတယ်နော်1 8ဆိုတော့9 3ည16ဆိုတဲ့ခွေကဒီမှာဟုတ်ပြီနော်ကျွန်တော်ထွက်ပေးပါတယ်ဗျာနော်အဲ့ဒါလေးကိုကျွန်တော်အမျိုးတွေကိုကျွန်တော်နောက်ကျသွားမှာဆိုလို့ကျွန်တော်စေတနာနဲ့ပြပေးတာပါဗျာနော်တချို့လုံးဝပတိတွေပါညာရင်းနဲ့တခွက်ကောင်းရိုက်တဲ့အမျိုးတွေဆိုတော့ share ပြင်းလို့ကောင်းအောင်လို့ကျွန်တော်ပြပေးတာပါဗျာနော်နောက်ကျသွားမှာပေါက်ဖော်ကြီးမလုပ်ချင်ပါဘူးဗျာနော်ကျွန်တော်ပေါက်ဖော်ကြီးနဲ့မလုပ်ပါဘူးအဲ့တော့ကြိုက်ရင်ထုတ်ပါမကြိုက်မထုတ်ပါအဲ့တော့နှက်ခတ်ထွက်တဲ့မူလေးပါကျွန်တော်နှက်ခတ်ထွက်ပြီးတိုင်းကျွန်တော်မူထုတ်ထားတဲ့10နဲ့စာ15နဲ့စာကိုကျွန်တော်စစ်ပြီးသွားပြီအဲ့တော့မှန်ကန်မှုက3ရက်တွင်းမှာထွက်ပြီးတယ်အဲ့တော့ကျွန်တော်35 53ဆိုတော့နှက်ခတ်ထွက်ပေးထားတယ်အဲ့တော့သူ့ရဲ့နှက်ခတ် break က10ပါဟုတ်ပြီနော်အဲ့တော့ရှေ့ရဲ့ time power 5ပါရှေ့ရဲ့ time နှက်က4ပါ4ရဲ့ power 9ပါအဲ့တော့ရှင်က4ခုဆက်ခွေကကျွန်တော်တို့2026ရဲ့ဒီ3ရက်တွင်းမှာထွက်လာပါလိမ့်မယ်ဟုတ်ပြီနော်ဒီမှာ10ပါနော်10 break 53နှက်ခတ်ယူရတဲ့မူ10 break ဖြစ်တဲ့အတွက်ကြောင့်မို့လို့ရှေ့ရဲ့ time power 5ပါရှေ့ရဲ့ time နှက်က4ပါ4ရဲ့မြန်မာ power 9ပါအဲ့တော့ရှင်က4ခုဆိုတဲ့နှက်ခတ်ခွေက3ရက်တွင်းထွက်ပေးနေတယ်ဆိုတော့ပြပေးတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တွေးလို့ရှင်းမယ်ပြပေးလိုက်တယ်ဒီမှာတစ်ချက်ကြည့်ပြီးပါ35ထွက်သွားတယ်နော်နောက်ဆုံးပွဲ2025ရဲ့နောက်ဆုံးပွဲလေး3-4ရက်တစ်ပတ်အတွင်းမှာဘယ်လိုထွက်သွားလဲ35ထွက်တယ်ရှေ့ရဲ့ time power 5ပါရှေ့ရဲ့ time နှက်က4ပါရှေ့ရဲ့4ရဲ့ power 9ပါအဲ့ဒါရှင်က4ခုဆိုတော့ခွေကဗတဲ့အတွင်းမှာထွက်ပြီးသွားတယ်95ဆိုပြီးတော့နောက်ရက်မှာထွက်ပြီးတယ်ဟုတ်ပြီနော်ဒီသဘောတရားမြင်အောင်ပြပေးတာဒီမှာ53နှက်ခတ်ထွက်တယ်10 break ရှေ့ time power 5ပါရှေ့ time နှက်က4ပါ4ရဲ့ power 9ပါရှင်က4ခုဆိုတော့ခွေက1ရက်2ရက်3ရက်မှာ84ဆိုထွက်ပါဒီသဘောတရားမြင်အောင်လို့ပြပေးတာအချိန်မနှောင်းနဲ့ပေါက်ဖော်မလုပ်ချင်လို့ပြပေးတာကြံလိုက်မကြံမလိုက်နဲ့အခွေရှင်က4ခုခွေကိုလိုက်ဗျာနော်